မြစည်းမသတင်းများဆက်လက်တင်ဆက်နိုင်ဖို့အတွက်တင်ရပံ့ပိုးမှုကိုလိုအပ်နေပါတယ်။ဒါကြောင့်ယခုပဲပံ့ပိုးမှုကိုစတင်လိုက်ပါ။